မင်းကလေးတယောက်ကသူမရဲ့ခရီးဆောင်တစ်တာကိုအသားလေးပစ်ချလိုက်ကြတော့အင်ဖော့ဖြစ်သူဟာမြေကြီးပေါ်လဲကျသွားတဲ့အထိအရှိန်ပြင်းခဲ့ပါတယ်။တန်မာတဲ့အမျိုးသားအများပြားဝိုင်းမကြည့်ကြပေမဲ့အဲ့ဒီတစ်တာကိုမေ့လွေနိုင်ကြပါဘူး။အရှိန်နဲ့မောင်းလာတဲ့ဗန်ကားတစ်စီးကိုတောင်သူမကလက်တစ်ဖက်ထဲနဲ့တားဆီးနိုင်ခဲ့ပါတယ်။သူမဒီလောက်ထိစွမ်းနာကြီးနေရတဲ့အကြောင်းရင်းကတော့သူမဟာတာမန်လူသားပြောက်မဟုတ်လို့ပါပဲ။တကယ်တော့သူမဟာ2045ခုနှစ်အနာဂတ်ကနေအသိကိုပြန်လာတဲ့အစစ်မင်း artificial intelligence AI စက်ရုပ်တရုပ်ဖြစ်ပါတယ်။သူမဟာလူသားခန္ဓာကိုယ်ထဲမှာနေထိုင်နိုင်ပေမဲ့သူမရဲ့ဦးနောက်စွမ်းဆောင်ရည်ကပြင်းထန်လွန်းတာကြောင့်လူသားခန္ဓာကိုယ်ကတောက်မခံနိုင်ပဲတလအတွင်းမှာတင်သူမရဲ့ခန္ဓာကိုယ်ဟာပျက်စီးပျောက်ကွယ်သွားမှာပါ။သူမကိုဖန်တီးခဲ့တဲ့အဘိုးဖြစ်သူကလူသားတွေရဲ့စိတ်ခံစားချက်ကိုတင်ယူနိုင်ဖို့နဲ့တစုံတစ်ယောက်ကသူမအတွက်တကယ်ဝမ်းနည်းပြီးမျက်ရည်ကျပြီးခဲ့ရင်ဘဝတည်တစ်ခုပြန်ရနိုင်မယ်ဆိုတဲ့မျှော်လင့်ချက်နဲ့လွန်ခဲ့တဲ့20စီကိုပြန်လွတ်လိုက်ကတူပါတယ်။မင်းကလေးဟာသူမရဲ့မိသားစုစီကိုပြန်ရောက်လာတဲ့အခါမှာတော့ဓမိသားစုလုံးကညီမဖြစ်သူရဲ့အိမ်တော်ရေးကိစ္စကိုဆွေးနွေးနေကြတာကိုတွေ့ရပါတယ်။ညီမဖြစ်သူကမတန်ဆွမ်းဖြစ်နေတဲ့သူမရဲ့စိတ်ဆက်ထားသူကိုမကြိုက်တာကြောင့်လက်ဆက်ဖို့ညှင်းဆိုနေတာပါ။ဒါပေမဲ့အဲ့ဒီစိတ်ဆက်ထားသူရဲ့အကိုဟာမြို့မှာအချမ်းစာဟုံးတထေးကြီးဖြစ်နေတာကြောင့်မိသားစုကဒီတထေးကြီးနဲ့ပတ်သက်ချင်လို့ညီမဖြစ်သူရဲ့နေရာမှာဒီမင်းကလေးကိုအစားထိုးလက်ဆက်ခိုက်ဖို့စီစဉ်ကြပါတယ်။စိတ်ဆက်ထားတဲ့အမျိုးသားကလည်းဒီလက်ထပ်ပွဲကိုဖျက်သိမ်းချင်တာကြောင့်မင်းကလေးကြောက်ပြီးထွက်ပြေးသွားအောင်ငါကစိတ်တူတတ်တယ်ငါအနားမှာနေရင်မင်းဒုက္ခရောက်လိမ့်မယ်လို့ချင်းမြောင်ပြောဆိုခဲ့ပါတယ်။ဒါပေမဲ့မထင်ဘက်ပဲမင်းကလေးကချက်ချင်းပဲသဘောတူလိုက်တာကြောင့်အမျိုးသားမှအံ့ဩမြင်တက်သွားရပါတယ်။မင်းကလေးကသဘောတူရတဲ့အကြောင်းရင်းကတော့ရိုးရိုးလေးပါပဲ။တစုံတစ်ယောက်ကသူမကိုငိုအောင်လုပ်နိုင်ပြီရင်သူမအသက်မတီးပဲဆက်ရှင်တန်းနိုင်မှာမဟုတ်လို့ပါ။သူမရဲ့အမြဲတူအဖေကွဲညီမကတော့သူမကိုတောသူဆိုပြီးအထင်သေးနေခဲ့ပါတယ်။အဲ့ဒီညမှာသူမကိုပညာပြဖို့အတွက်ပစ္စည်းတိုလောက်ကန်းထဲမှာအိပ်ဖို့စီစဉ်ပေးခဲ့ပေမဲ့မင်းကလေးကညီမဖြစ်သူကိုအထေးကိုတွန်းတင်လိုက်ပြီးအိတ်ခန်းကြီးကိုသူမကိုယ်တိုင်သိမ်းပိုက်လိုက်ပါတော့တယ်။နောက်တနေ့မနက်မှာမိခင်ဖြစ်သူအခန်းထဲဝင်လာတော့ကူးတံပေါ်မှာအေးအေးဆေးဆေးအိပ်နေတဲ့မင်းကလေးကိုတွေ့ပြီးညီမဖြစ်သူကတော့ပစ္စည်းတိုလောက်ကန်းထဲမှာကြောင်တောင်တောင်နဲ့ထိုင်နေတာကိုမြင်လိုက်ရတာကြောင့်ရင်ကျိုးထားရပါတယ်။ညီမဖြစ်သူကသူမအတွက်လက်စားကြည့်ပေးဖို့အမေကိုတောင်းဆိုတဲ့အခါအမေဖြစ်သူကအဲ့ဒီအိမ်ကိုရောက်သွားရင်သူနှိပ်စက်ခံရမှာပါစေအေးထားလို့နှိမ့်သိမ့်လိုက်ပါတယ်။ဒီအတော်တွင်မှာမင်းကလေးဟာသူမရဲ့စိတ်ဆက်ကားသူနဲ့ရင်းနှီးမှုမြင်မြန်ရအောင်မနဲ့စောမှာပဲသူ့အိမ်ကိုရောက်သွားခဲ့ပါတယ်။ဒါပေမဲ့အမျိုးသားကတခြားသူကိုစိတ်ဝင်စားနေတာကြောင့်ဒီအတင်းအကျပ်စီစဉ်ထားရဲ့လက်ထပ်ပွဲကိုမုန်းသိနေပြီးအိမ်ဖော်ဒီကိုတကားမဖွင့်ပေးဖို့အမိန့်ထားလိုက်ခဲ့တယ်။သူကတော့မင်းကလေးခဏနေရင်ပြန်သွားလိမ့်မယ်လို့ထင်နေတာပေါ့။ဒါပေမဲ့မင်းကလေးကတကားခောက်လို့ဘယ်သူမှမထူးတဲ့အခါတကားပြက်နေတယ်လို့ထင်သွားပါတယ်။သူမဟာခရီးဆောက်တက်တာတွေကအစိမ့်မြင့်ကွန်ပျူတာတစ်လုံးကိုထုတ်ပြီးဗီလာအင်ဂျီရဲ့လုံခြုံရေးစနစ်ကိုတိုက်ရိုက် hack လုပ်ဖစ်လိုက်ပါတော့တယ်။နောက်တစ်စက္ကန့်မှာတော့အင်ဂျီတစ်ခုလုံးရဲ့လုံခြုံရေးစနစ်ဒီပျက်စီးသွားပြီးမိခိုးအမျိုးတောင်ထွက်လာတာကိုမြင်လိုက်ရတာကြောင့်လူတိုင်းထိတ်လန့်သွားကြပါတယ်။အဲ့ဒီအချိန်မှာပဲမင်းကလေးကအိမ်ထဲကိုအေးအေးဆေးဆေးလမ်းလျှောက်ဝင်လာပြီးသူမဗမာနေရမလဲဆိုတာကိုမေးမြန်းပါ